Guido နဲ့ကိုက်တဲ့ရေမွေးကိုရှာဖွေခြင်းဟာအနုပညာပါဘာလို့လဲဆိုတော့အနုစိတ်ကြကြရနံ့ခံစားမှုတွေနဲ့အတူရေမွေးမှာပါတဲ့နှုတ်တစ်ခုချင်းစီအလိုက်တေချာလေးခံစားရွေးချယ်ရတော့ပါဒီဗီဒီယိုမှာတော့ Guido ကိုနဲ့ကိုက်တဲ့ရေမွေးတစ်ခုကိုဘယ်လိုရွေးချယ်တင်လဲဆိုတာကိုပြောပြပေးပါမယ်1 Top note အဖွင့်ရနံ့ရေမွေးပလင်တစ်ခုကိုစားဆွတ်လိုက်တာနဲ့ Guido ကိုပထမဆုံးနှုတ်ဆက်လာမယ့်ရနံ့ကတော့ Top note ပါပဲဒီလိုပထမဆုံးဆက်ရမယ့်အဖွင့်ရနံ့ဟာ Guido ရဲ့စိတ်ကိုဆွဲဆောင်နေရမယ်မြို့ယူနေဖို့လိုပါတယ် Top note တွေဟာစွတ်ပြီး7မိနစ်15မိနစ်အတွင်းဆိုအနက်ဆပြတ်သွားပြီဆိုတာတော့သတိပြုရပါမယ်2 Middle note အလက်အပြောင်းများနဲ့ရနံ့ Middle note တွေဟာရေမွေးတစ်ခုမှာတော်တော်လေးဇက်လိုက်ကြတဲ့အပိုင်းလို့ပြောလို့ရပြီးရွေးထွေးတဲ့ရနံ့ကိုသွားမှာလားချုံမြင့်မြတ်ရနံ့ကိုစောင်းမှာလားစူးရှာကျန်းတဲ့ရနံ့ကိုထုတ်ပေးမှာလားဆိုတဲ့မေးခွန်းတွေကိုဦးတည်ပြီး Guido နှစ်သက်ရရနံ့ကိုစဉ်းစားရွေးချယ်ရမှာဖြစ်ပါတယ်3 Base note အဆုံးသက်ရနံ့ရေမွေးတစ်ခုရဲ့အဆုံးသက်ရနံ့ဟာ Guido ရဲ့ခန္ဓာကိုယ်တစ်ဝိုက်မှာနိုင်ပေါင်းများစွာခက်သင်းထင်ကြနေမှာဖြစ်လို့ Guido အမှန်တကယ်ကြိုက်နေတဲ့တဲ့ရနံ့ Guido ရဲ့စိတ်ကိုကြည်နူးစေမဲ့ရနံ့မျိုးကိုသာတေချာလေးရွေးချယ်တင်ပါတယ် Base note ကိုအချိန်ကြာကြာအနက်ဆွဲနေစေချင်တဲ့ဆိုရင်တော့အရေးပြားဖို့ထားတဲ့ဖြန်းတာထက်အဝတ်အစားပေါ်ဖြန်းတာကပိုပြီးတော့ထိရောက်ပါတယ်